အခုကျွန်တော်လက်ထက်မှာရှိနေတာ Thai Adidas တို့မှာတော့အခုကုန်သွားပြီဖြစ်တဲ့Adidas Adifom Superstar ဖက်နက်လေးပါဖက်နက်ဘူးကတော့အကြီးပုံစံမျိုးပဲလာတယ် Unbox ကတော့ရိုးရိုးရှင်းရှင်းပဲဖြစ်တဲ့တူမရှိဖွင့်လိုက်တာနဲ့ဒါပဲကျွန်တော်ရဲ့ first impression စမြင်မြင်ချင်းဒီဖက်နက်နေရကထူတယ်ပဲပြောမလားဖက်နက်ကကြီးရဲ့ပုံပေါက်တယ်ပဲပြောမလားအဲ့လိုဖြစ်နေတယ်ဒါကတော့ customer ကိုမှာထားတဲ့အမဲရောင်နဲ့ဒါကကျွန်တော်တွင်းလိုက်တဲ့အဖြူရောင်လေးပါ expectation ကတော့ဒါပျော့ပျော့အီလေးဖြစ်မဲ့ထင်တာဒါပေမဲ့ဒါပျော့ပျော့အီမဟုတ်ပါဘူးဒါမာပါတယ်ချိုးလို့တော့တိတ်မရအောင်မာပါတယ်ချီရတော့တော်တော်လှနဲ့လေးထွက်ပေါက်ကဒီဘေးနားမှာနှစ်ပေါက်လေးပါတယ်ဒီဘက်မှာတော့မပါဘူးရိုးရိုး stripes ပဲပေါ့နော်ပြီးရင်အဓိကဒီဖက်နက်ကစားသွားတဲ့အချက်ကရှေ့ကရိုးရိုးပြောင်ချောကြီးမဟုတ်ဘဲနဲ့ဒီလိုမျိုးရေလိုင်းလေးတွေလိုလှုပ်ထားတယ်ပြီးတော့သူ့ရဲ့ texture ဟိုနောက်ဆုံး Adidas က slide ထွက်တဲ့ Adidas 22ဖက်နက်လိုမျိုးပဲဒီလိုမျိုးartistic ပဲပြောမလားအဲ့လိုမျိုး line လေးတွေပေါ့ wave line လေးတွေနဲ့လှုပ်ထားတာဒါကတော့နောက်ဖက် logo ပါဒီဟာဆိုလဲ line လေးတွေ wave line လေးတွေနဲ့အားနေချက်လို့ထင်တဲ့အချက်တစ်ချက်ကတော့ဒီ inside tag တွေပေါ့မြင်ရလားမသိ foam ဆိုတော့ inside tag တွေက foam ဖက်နက်ဆိုတော့ဟိုမျိုးအထဲမှာအတွင်းသားချုပ်ထားတာမဟုတ်ဘဲဒါရိုးရိုးကတ်ခွာ sticker နဲ့ကတ်ထားတာပါဒီ sticker ပုံစံကလည်းမကြခင်ကွာလောက်မဲ့အနေထားလို့ကျွန်တော်တို့မြင်မိတယ်စောင့်နေရဒီဖက်နက်ကိုတော်တော်စိတ်ဝင်စားတယ်စပြီးမြင်တာနဲ့ကိုမစင်စားနိုင်တော့ဘဲနဲ့တမ်းမာပြစ်လိုက်တာပြောရင်တန်းလန်း sticker ကွာပါပြီပြောတဲ့ထဲမှာကျွန်တော်မမြင်လိုက်တာတခုက size ကဟိုကတ်ခွာနဲ့လို့ပြောတယ်ဒါပေမဲ့တကယ်နဲ့ညောင်ဒီ foam ရဲ့အတွင်းသားထဲမှာရေးပြီးတာတော်တော်မိုက်တယ်ဗျ Adidas Superstar 7.5 UK ကခွာတော့မလို့တော့ဒါဖက်နက်အတွင်း insole ပါ insole ဒါတော်ထူပြီးတော့အိမဲ့ပုံလို့တော့ကျွန်တော်ထင်တယ် insole ကျွန်တော်မဝတ်ကြည့်ရသေးဘူးပြီးရင်ဝတ်ကြည့်ပြီး review လေးပြောပေးပါမယ်ဖက်နက်ရဲ့အတွင်းပိုင်းအောက်ပိုင်းမှာလုံးဝ Adidas 3 stripes marking လေးပါတယ်ခင်ဗျပုံနေပါညာအကုန်ရမ်းလာတယ်အထူးသဖြင့်ဒီ wave line လေးတွေကြောင့်ပေါ့ဒါပေမဲ့ဒီဖက်နက်ကိုအခု margin နဲ့ဆိုရင်တော့မှ Adidas တို့မှာကုန်သွားပါပြီဒီအဖြူကအရင်ကုန်သွားတယ်အခုဟိုနေ့ကကြည့်လိုက်တာအမဲရှိသေးတယ်အခုဒီအမဲရောရှိရဆိုတော့အမဲလည်းမရှိတော့ပါအမဲလည်းကုန်သွားပါပြီ resale ဈေးတွေဖြစ်မလားမဖြစ်လားတော့ကျွန်တော်လည်းမသိဘူးဒီဖက်နက်ကကြိုတင် announcement လုပ်ပဲ surprise release လုပ်လိုက်တဲ့ဖက်နက်လိုမျိုးပဲပေါ့နော် superstar ဖက်နက်တွေနာမည်ကျသွားတဲ့အချိန်မှာ Adidas အနေနဲ့ဒီ Adidas superstar ဖက်နက်ပုံကိုဒီလိုမျိုး clock လေး Adifom ပုံစံလေးထုတ်လိုက်တာတော့ကျွန်တော်တို့တော်ကောင်းတယ်လို့မြင်ဒီဖက်နက်ရဲ့အထူကဒီလောက်ထူတယ်ကိုတောင်အရက်မြင့်သွားတယ်လို့ပဲဖက်နက်ကထင်ထားတာတော့ဝစ်ကြီးမှပိုကြိုက်သွားတဲ့ဖက်နက်ဖြစ်နေပါတယ်ဖက်နက်ကဒါပေမဲ့အရန်ကောင်းနေဒါပေမဲ့ဖုန်းမသားကျိုးတဲ့ချီရဲ့ဟာတွေပါမဟုတ်ဆိုတော့ idea recommend ပေးတာ size ကအကယ်၍40ဝတ်တဲ့လူဆိုရင်40.5ဖြစ်41ဖြစ်မှာလိုက်ပေါ့ UK7 ဝတ်တဲ့လူဆိုရင်လည်း UK 7.5ဖြစ်ပါဖြစ်မှာလိုက်ပေါ့ဖက်နက်ကဝစ်ကြီးလိုက်တာ on free ဝတ်လိုက်တော့ပိုတော့ကြိုက်ပါတယ်ကျွန်တော်ဒီဖက်နက်ပြီးတော့နောက်မကြခင်မှာ2022မှာrelease လုပ်ခဲ့တဲ့ဖက်နက်တွေထဲမှာ top 10 ဆင်းရင်ဝင်ထားတဲ့ဒီလိုမျိုး Adidas Adifom Q ဆိုတဲ့ဖက်နက်ကိုလည်းမကြခင်ရခင် unbox and review video လုပ်တော့ပေးဖို့ရှိပါတယ် page ကိုအဲ့တော့အဆင်ပြေ like လေးလုပ်ထားပေးပါ follow လေးလုပ်ထားပေး